အခုတော့လက်တွေ note ကြည့်ကြည့်အောင် Okay ဟောဘက်မှာဆိုရင်တော့ supply နဲ့ကိုကြိုပြီးရေးထားပြီးသားပါရေးနေကြာမှာဆိုလို့ဆိုပြီးခဲ့တဲ့သင်ခန်းစာမှာကို ghost SRV ဆိုတဲ့ service type တစ်ခုကိုဖန်တီးရ request ရှိရ response ရှိရ request မှာက integer type A B C ရှိမယ်ပြီးတော့ response ရှိ response မှာ sum လို့ခေါ်တာအဲ့ခါကျတော့အခုကိုအဲ့ဒီအကောင်ကိုသူက generate လုပ်ပြီးသားဆိုကိုက header file အနေနဲ့သုံးเนาะ header file အနေနဲ့သုံးပြီးတော့ကိုဒီမှာservice အကြောင်းကိုသင်တဲ့အခါကျတော့ service တွေမှာ web မှာလို့ပဲဆက်သွယ်မှုကိုဘယ်ကောင်ကစတာလဲဆိုတော့ client ကစတာအဲ့ဒါကြောင့်ကိုက node B client node ကနေကိုစကြည့်မယ်เนาะ client ကဆက်သွယ်မှသာလေ information ရမှာ server ကသူက response ပြန်ပေးတာဟုတ်ဆိုတဲ့အခါကျတော့အခုဒီမှာကိုကဒီ ghost SRV ဆိုတဲ့ header file လေးယူထည့်ထားတယ်ပြီးလို့ရှိရင်တော့ထုံးစံတိုင်းပဲinit လုပ်မယ် init လုပ်တဲ့အချိန်မှာ node name ပေးလိုက်တယ် add integer client เนาะပြီးတော့ node handle တခုခေါ်လိုက်တယ်ကဲဒီမှာ ROS service client ဆိုတဲ့ class instance ကိုခေါ်တယ်เนาะပြီးတော့ client ဆိုနာမည်ပေးတယ်ပြီးတော့ nh.service client เนาะ service client ကို create တယ်เนาะသူကစတင်ပြီးတော့ဆက်သွယ်ရမယ့်ကောင်ဆိုသူ့ကိုဒီမှာ type ထည့်ထားတယ် bsc.ghostsrv เนาะ topic မှာဆိုရင်တော့topic မှာဆိုရင်တော့ publisher မှာတိုက်ထည့်တာเนาะ subscriber တော့တိုက်မလို့ဒီမှာဒီကောင်ကြတော့ client ဘက်မှာလာထည့်တာလေသူကဆက်သွယ်မှာဘယ်လို type နဲ့ဆက်သွယ်မှာအဲဒီလိုเนาะဒီ good service type နဲ့ဒီကဆက်သွယ်မှာဆိုတော့ add 3 integer ဆိုတဲ့ service เนาะ service ရဲ့ name ပေါ့เนาะဒီကောင် add 3 integer type ကဒီမှာเนาะ type ကကိုလိုသတ်မှတ်ခဲ့ပြီးသား service တစ်ခုကိုဖန်တီးခဲ့ service file တစ်ခုကိုဒီမှာကတော့ဒီကောင်တော့ service name เนาะ service name ပြီးတဲ့ခါကျတော့ကိုလိုအဲ့ဒီဟာကိုဘာလုပ်မှာလဲဆိုတော့ခါကျတော့ဒီ PSC ကို service SRV ဆိုတော့ instant တစ်ခုဖန်တီးတယ်ပြီးတော့ SRV ထဲမှာအခုပြောတယ် request ရှိတယ် response ရှိတယ်အပေါ်ပိုင်းက request အောက်ပိုင်းက response ဆိုတော့ request ထဲမှာဘာတွေရှိလဲ၃မျိုးကိုလိုထည့်ခဲ့တယ် A B C ကိုလို assign လုပ်ပေးလိုက်တယ်เนาะ integer တွေနဲ့ပြီးလို့ရှိရင် response ကတော့ server ကပြန်လာမှာဖြစ်တယ်အခါကျတော့ဒီ service ကို client ကို call လုပ်တာခံရတာနဲ့ချက်ချင်း ROS info တခုထည့်လိုက်တယ်เนาะ ROS info sum เนาะဒီမှာ call လုပ်ပြီးဆိုတော့ဟိုကောင် server စီရောက်ပြီ server လဲ dying နဲ့ပဲเนาะသူက response sum ကိုသူကလဲပေါင်းပြီးဖြေထုတ်ပေးလိုက်ပြီအခါကျတော့ဒီမှာတစ်ခါလေးပြန်ယူတော့လဲ service.response sum เนาะသူကဒီပုံစံအရတာတစ်ခါပဲခေါ်မှာပေါ့ဒါမှမဟုတ် ROS error ဖြစ်လို့ရှိရင်တော့เนาะဒီ message ကလေးပြပါဒီ program တလောက်ပဲပြီးလို့ရှိမှကိုနည်းနည်းထပ်ပြင်ရေးပြမယ်ဒီကောင်အခုတော့ service ကclient ကပို့လိုက်ပြီဆိုယူဆလိုက်အောင်တို့ဒီမှာ server ဘက်ရောက်လာserver ဘက်မှာကျတော့ထုံးစံတိုင်းပဲဒီမှာ name တူရမယ်เนาะဒီမှာ service name တူရမယ် service name တူရမယ်ပြီးတော့ထုံးစံတိုင်း program ရဲ့သူက service server မဟုတ် client မဟုတ်တော့ service server ဖြစ်သွားပြီ service တတိထားဒီနားလေးစာလုံးမမှတ်တတ်တယ်เนาะသူကဒီသူ method တို့ဒီဘက်ကသူက class တို့ function တို့ရေးတဲ့အချိန်မှာသူ့မှာကဟိုဘယ်လိုပြောမလဲဒီ name is တခုရှိတယ်အဲ့ programmer တွေကရေးတဲ့အချိန်ကျဒီမှာ A ကအသေးเนาะ S ကအကြီးဒါကသူက function ဆိုရင်အဲ့လိုရေးမယ်အဲ့ method ဆိုဘယ်လိုရေးမလဲ class ဆိုရင်တစ်မျိုးရေးမယ်အဲ့ဒီလိုအဲ့ဒီဟာလေးတွေက ROS သက်ဆိုင်ရာစာအုပ်တွေရဲ့နောက်ဆုံးခန်းမှာပါပါတယ်เนาะဒါစလုံးပေါင်းမှာမှာဆိုလို့ပြီးတဲ့ခါကျတော့အခု add ဆိုတဲ့ function ကိုဒီ service ကိုသူကadvertise လုပ်ထားပြီးတော့ဒီပြီးတာနဲ့သူကဘာလုပ်မှာလဲ add ဆိုတဲ့ function ကိုလုပ်မှာเนาะ add ဆိုတဲ့ function မှာဒီမှာ boolean add ဆိုတဲ့ function လေးရေးထားတယ် return type က true ပေးထားတယ်เนาะပြီးလို့ရှိရင်ဒီမှာ ROS system ထဲမှာ no handle shutdown မဖြစ်သွားအောင်လို့ spin လုပ်ထားတယ်တောက်လျှောက်ပဲเนาะတောက်လျှောက် spin လုပ်ထားတာเนาะကိုက control C မနှိပ်သေးရေ ROS okay နေတွေ့ဒီကောင်ကเนาะဒီ service ကြီးကဒီ service server ကြီးကဒီကောင် run နေမှာ client ကတော့တစ်ချက် run တစ်ချက် run ဒီလိုပေါ့เนาะဟိုမှာတော့တစ်ချက်ပဲ run လာတယ် okay ဒီမှာ boolean add ထဲမှာ add function ကိုတစ်ချက်ကြည့်အောင်အဲ့မှာ BSA good service ပြီးတော့ request type နဲ့ response type နှစ်မျိုးရှိတယ်เนาะ reference အနေနဲ့အထက်ကိုသွင်းလာတယ်ပြီးတော့သူတို့ pointer တွေမဟုတ်ထုံးစံနဲ့တို့ dot method သုံးလို့ရပြီ OB style အခါကျတော့ဒီမှာ request response.sum ဒီ response instant ဒီ response က response တို့တွေတတ်မှတ်ခဲ့တဲ့ sum ဆိုတော့ဒီမှာဒီကောင်ပဲsum က request A နဲ့ B နဲ့ C နဲ့ကိုပေါင်းထားတယ်ပြီးတော့ information တစ်ခုပေးလိုက်တယ်အဲ့လို sum နဲ့ထည့်လိုက်တာနဲ့အလိုလိုရောက်သွားပြီပဲအဲ့တော့ information တစ်ခုပေးတာ sum တို့ဒီ ROS info တို့ကတော့သူဘာလုပ်လိုက်လဲဆိုတော့သိချင်လို့ဒီကလာပြတာပါတတ်ပါပဲเนาะတကယ်တော့ response.sum တို့ assign လုပ်လိုက်ပြီးတယ်ကဏ္ဍသုံးလုံးပေါင်းပြီး assign လုပ်ပြီးတာနဲ့ပြီးနေပါပြီအဲ့ခါကျတော့တို့ make လုပ်ကြည့်အောင်okay မေးလို့ပြီအဲ့ဒါဆိုတို့ run ကြည့်အောင် ROS ကိုရှိလားရှိတယ် okay အဲ့ဒါဆို ROS run PSC package က node simulate ထည့်ထားเนาะကို simulate မပြသေး
아마 시뮬레이스가 통한 나이면 태야면 뭐 executive 나쿠 특구 태라래 뭐 나서만 나쿠 태라래 뭐 나서만 나쿠 태라 node E node Bလို့နာမည်ပေးထားလိုက်တယ်ရိုးရိုးပဲ okay အဲ့ဒါဆိုရင် node E လို့ရေးကြည့်အောင်နော်ရိုက်လိုက်ပြီ ready to add နော်သူစတော့မယ် server ကြီးက run သွားပြီနော်ဒီမှာ ready to add ဆိုဒီမှာ ready to add နော်ဒီ line နော်အဲ့တော့သူ server run နေပြီအဲ့တော့တို့ဒီဘက်မှာ client run ကြည့်အောင် ROS run PSA A and node B okay ဒါဆို sum ဆို node B က response ရနော်ဒီမှာ sum ဆို sys ဒီဘက်ကဟာတော့တတ်ပေါင်းပြတာ sense လို့ဘာလို့ဆိုတော့ဒါတတ် info ပြထားတာပေါ့နောက်ဒီမှာပို့လိုက်တာနဲ့ချက်ချင်းပဲရတာ okay ဒီဟာကတော့အခြေခံဖြစ်တယ်အခုတော့ဒီ node B ကိုတို့နည်းနည်းပြင်ကြည့်အောင်โอเคဒီမှာကို program ကိုနည်းနည်းပြင်ထားတယ်node run တဲ့ချိန်မှာ command line က argument ကိုရအောင်လုပ်ထားတယ်ပြီးမှအဲ argument ကို request အနေနဲ့ပို့မှာဆိုတော့ဒီမှာ if argument count က4ခုမရှိဘူးဆိုရင်အဲ့ဒါပြမယ် program ရက်မတိုင်းเนาะဒီမှာ usage ကို ROS info နဲ့ပြထားပေးမယ် node ကိုခေါ်တဲ့ချိန်မှာ integer တစ်ခုနှစ်ခုသုံးခုထည့်ပါလို့ပြောချင်တာเนาะဒီမှာကတော့ပြီးတော့ service ရဲ့သူရဲ့ request ရဲ့ abc တွေကို argument vector 1 2 3ဒီကောင်တွေရဲ့1 2 3နဲ့ assign လုပ်ပေးထားတယ်အဲ့မှာ a2ll သုံးထားတယ်ဘာလိပ် a2l ဆိုတော့ကိုတော့မသိဘူးနောက်တာပါ a2l ဆိုတာကသူက character to long integer เนาะ long integer အဲ့ဒါဘာသုံးရပါလိမ့်ဆိုတော့စီသမားတွေစာတွေမိကုန်တယ် C standard library เนาะ okayဟုတ်ပြီအဲ့ဒါဆိုပြီးမိတ်ကြည့်အောင် okay နော် program မှာဘာမှမပြင်တော့ argument ယူတယ်ပြီးတော့ assign လုပ်တယ်a to l function သုံးပြီးတော့ assign လုပ်ပြီး request ထည့်တယ်ခုနကအတိုင်းပဲ okay အဲ့ဒါဆိုရင်တို့ run ကြည့်အောင်ဘာတွေဖြစ်ကုန်မလဲတော့ okay ပထမ server run ပြီ ready တဲ့ကဲဒုတိယကတော့ node b run မယ်node b run တော့ဒီလိုသုံးပါတဲ့ usage တွေ့လား argument မပါတော့သူလက်မခံ program ရက်သွားတယ်ကြားတယ်လေ argument ထည့်ပေးမှာပေါ့ကဲပထမ100ကွာနောက်တစ်ခုက90ကွာနောက်တစ်ခုက1ကွာ okay sum is 191 okay ဒါဆိုရင်တော့ program အောင်မြင်ပါပြီ service ကတော့ဒီလောက်ပါပဲကဲနောက်ပိုင်းကျမှနောက်တစ်ခု parameter လားမသိကိုဆက်ပြီးတော့တင်ပေးပါမယ်တကယ် program ရေးတဲ့ချိန်ကျရင်ဒီဟာတွေကတအားအသုံးဝင်လို့ဒီသင်ခန်းစာတွေတော့တေချာကြည်ညက်မှရပါလိမ့်မယ် service တွေအများကြီး message တွေလည်းအများကြီး parameter တွေလည်းအများကြီးပဲကိုကင်တွယ်ရမှာဒါပေမဲ့ ROS ဒီ note တွေအများကြီးရေးလို့ရတယ် program တွေအများကြီးခွဲရေးလို့ရတာဖြစ်လို့ရှုပ်ထွေးပေမဲ့လည်းရေးရလွယ်ကူပါတယ်ကျေးဇူးတင်ပါတယ်ခုလိုကြည့်ပေးတဲ့အတွက်